chuma name ga ro jipya chit so ba yin song chuma di chuma ko hlwae mo re environment li a chang ko pyo chin ma re atika ga ro chuma ye mi ta su ba a phe ba a phe ye a mi ye nyima li ye tong yauk shi ba re mi ta su ma chuma ro ji pyin la ya re poun san ga a phe yo a mi yo ga win than ni ba pinya yi ko a pi re win than mi ta su ga ji pyin la da phit ba re a ri lo จม่าเงยๆลิริยะจ้องมาทุจ่นมาดิอะตันเนี่ยมาอเมเรน1 2 3ยาบาดิอภีเนี่ยอเมก็สาตินพุสาจัดพุอเมเนี่ยอาปีนี่บาดิอะร่อเซเรนอองเนี่ยอะคามาอภีเนี่ยอเมอ่ะอภีอทุทะภิอภีปอเนาะอภีก็จม่าโอ้ไอ้ตรงอ่ะ A0 B0 สร้าลงมาคิดไม่ซ้าบ่าวตีแล้วไม่ตีเตบ่าวจม่ารู้จม่าเซเรนอองน่ะ2000ปี2มาอองมาดิအဲ့ဒီအချိန်မှာအင်္ဂလိပ်စာဂျာနယ်လေးတစ်ခုရှိပါတယ်အဲ့ဒီ light magazine ထင်ပါတယ်အဲ့ဒီ magazine မှာ BC အကြောင်းလေးနည်းနည်းလေးရေးထားတာလေးရှိပါတယ် BC မှာစောက်တီငှားလို့ရတယ်ဖတ်လို့ရတယ်ဆိုပြီးရေးထားတာရှိတယ်ဆက်ရက်အောင်ပြီးတော့ကျမအကြောင်းလေးတက္ကသိုလ်မတက်ရခင်မှာအဖေကကျမကို BC မှာသွားပြီးတော့စာကြည့်တိုက်ကိုအသိဝင်ခိုင်းပါတယ် BC တနက်နေတော့ကျမတို့ကမတက်နိုင်ပါဘူးဒါပေမဲ့စာစာကြည့်တိုက်မှန်ပါတော့ဝင်လို့ရတယ်အဲ့တုန်းက5000 6000လားမသိဘူးပေးရပါတယ်ဝင်ပြီးတော့ကျမဘာသာကျမအင်္ဂလိပ်စာကို self study လုပ်ရပါတယ်သင်တန်းတွေကိုမတက်နိုင်တဲ့အတက်ကြောင့်မလို့ပေါ့နော် self study တော့အတက်နိုင်ဆုံးအကောင်းဆုံးလုပ်ခဲ့ပါတယ်စာကြည့်တိုက်ကိုပုံမှန်သွားတယ်စာအုပ်တွေအမြဲတမ်းဖတ်ဖြစ်ခဲ့ပါတယ်အဲ့ဒီကနေမှကျမတဖြည်းဖြည်းသိလာတာကနိုင်ငံခြားမှာအကြောင်းသွားတက်လို့ရတယ်ပညာသင် scholarship တွေလျှောက်လို့ရတယ်ဆိုတာကို BC ကနေတဆင့်သိလာပါတယ်အဲ့တော့ကျမရည်မှန်းချက်ကနိုင်ငံခြားမှာသွားပြီးတော့အကြောင်းတက်ချင်ပါတယ်။အဲဒါကြောင့်မို့လို့ scholarship တွေရချင်တယ်။ဒီတိုင်းကတော့ရိုးရိုးသွားပြီးတော့အကြောင်းမတက်နိုင်ပါဘူး။ကျမမိဘကဒီဝန်ထမ်းအတိုင်းဝိုင်းကဖြစ်တဲ့အတွက်ကြောင့်မို့လို့ကျမကိုနိုင်ငံခြားကိုအကြောင်းပို့ဖို့အတွက်ဆိုတာတကယ်ကိုအိမ်မက်ပါပဲ။အဲ့တော့ကျမ scholarship ရမှအကြောင်းတက်လို့ရပါမယ်။ဒါကြောင့်မို့လို့ scholarship ရအောင်ကိုကျမအသေးအတန်စူးစမ်းခဲ့ပါတယ်။အဲ့တုန်းကတော့ BC ကနေဆိုတော့ IELTS ကိုအရင်ဆုံးဖြေခဲ့ရတယ်။အဲ့ဒါကနေမှတခါဒီပေါ့နော် American Center ဘက်ကိုကျွန်မရောက်သွားပါတယ်ရောက်တဲ့အခါမှာလေကျွန်မ TOEFL တို့ SAT တို့ GRE တို့ကိုလေ့လာခဲ့ရပါတယ်အဲ့တော့အဲ့လို scholarship ကိုဟိုစူးစမ်းခဲ့တယ်ပေါ့နော်တစ်လျှောက်လုံးမှာနောက်တစ်ခုကကျွန်မအဖေကနိုင်ငံရေးကိုစိတ်ဝင်စားတဲ့သူပါနိုင်ငံရေးကိုအားပေးတဲ့သူဖြစ်တဲ့အဲ့တော့ကျွန်မဒီ NLD ရုံးချုပ်မှာလည်းသွားပြီးတော့လောအားပေးရလုပ်ခဲ့ပူပါတယ်အဲ့ဒီကနေမှကျွန်မလောအားပေးတစ်ခုမှာဒီမတ်ဖြူဖြူတင်းပေါ့နော် HIV အမျိုးသမီးတွေနေကို HIV ဝေဒနာရှင်တွေကိုလောအားပေးတဲ့အဖွဲ့တစ်ခုကိုကျွန်မလုပ်ပေးခဲ့တယ်အဲ့ဒီကနေမှတခါကျွန်မဘာတွေ့လာလဲဆိုတော့ဒီ HIV အမျိုးသမီးတွေနေပြန်ကောင်းတဲ့အခါမှာသူတို့အတွက်ကိုဘဝရည်တည်ဖို့အတွက်အရန်ခက်တယ်ဆိုတာသိခဲ့ရတယ်အဲ့ဒါကြောင့်မို့လို့သူတို့အတွက်အလုပ်လုပ်ပေးခြင်းတဲ့အတွက်ကြောင့်မို့လို့အဖွဲ့အစည်းလေးတစ်ခုကိုထူထောင်ဖြစ်ခဲ့တယ်ဒါလေးဟိုမိသားစုပေါ့နော်အထူးသဖြင့်အဖေရဲ့ပံ့ပိုးကူညီမှုတွေအများကြီးပါပါတယ်အဲ့တော့ကျွန်မကျွန်မရဲ့ဘဝတစ်လျှောက်ပေါ့နော် influence ဖြစ်တဲ့ environment ဆိုတာကတော့ကျွန်မမိဘတွေနဲ့ကျွန်မမိသားစုပဲဖြစ်ပါတယ်ကျမအကြိုက်ဆုံးစာအုပ်ပေါ့နော်အကြိုက်ဆုံးစာအုပ်လေးအကြောင်းပြောချင်ပါသေးတယ်အဲ့ဒီစာအုပ်ကကျမဒီ2003လောက်ထင်ပါတယ်2003-04လောက်မှာဖတ်ဖြစ်ခဲ့တယ်ဖတ်ဖြစ်ခဲ့တယ်ဆိုတာအဲ့တော့ကစရန်အောင်ပြီးခါစားအကြောင်းပြီးခါစားမှာဘာမှလုပ်ဆရာမရှိတော့စာအုပ်တွေလိုက်ဖတ်တော့ကျမဒီဂျာနယ်ကျော်မမလေးတို့နောက်ဒီဆရာမကြီးတို့ခင်မျိုးချစ်တို့ခင်ဆွေဦးတို့ဒီလိုမျိုးအရင်ခေတ်ကဇာတ်ရေးဆရာမကြီးတွေစာအုပ်တွေအများကြီးဖတ်ဖြစ်ခဲ့တယ်အဲ့တော့ဂျာနယ်ကျော်မမလေးကိုတော့ကျမအကြိုက်ဆုံးပါပဲသူ့ရဲ့အမျိုးသမီးတွေရဲ့ဇက်ကောင်လေးကိုကျမအရင်ကြိုက်တယ်နောက်တစ်ခါသူ့ရေးတဲ့စာအုပ်ထဲမှာသူ့လူလူပေါ့နော်ဂျာနယ်ကျော်ဦးချင်းမောင်အကြောင်းရေးတဲ့စာအုပ်ခေတ်ရဲ့ဒီ colony ခေတ်တလျှောက်လုံး journalist တည်င်းထောက်တေရဲ့ဘဝကိုလေထင်ဟပ်တယ်နောက်တစ်ခါဥချစ်မောင်ရဲ့ဇွဲတတိတေလုံလဝရိယအတိုင်းပြည်အတွက်အနစ်နာခံပြီးဆောင်ရွက်ခဲ့တဲ့စိတ်တည်အဲ့ဒီစိတ်တည်ဟာအရန်ကိုဟိုအားကြဖို့လဲကောင်းနေဂုဏ်ယူဖို့လဲကောင်းနေinspire ဖြစ်စေတယ်ပေါ့နော်ကျွန်မကလေနိုင်ငံရေးကိုစိတ်ဝင်စားတဲ့သူအများအတွက်ကိုလှုပ်ပီးချင်တဲ့သူဆိုတော့ဒီဥချစ်မောင်ရဲ့စိတ်ဓာတ်ကကျမကိုသိပြီးတော့လွှမ်းမိုးပါတယ်။နောက်တစ်ခါဂျာနယ်ကျော်မမလေးရဲ့စိတ်ဓာတ်ပေါ့နော်။သူ့ရဲ့အမျိုးသမီးတွေရဲ့ဇက်ကောင်တွေဟာရဲရင်နဲ့ပြက်သားတွေနောက်တစ်ခါအများအကျိုးအတွက်ဆောင်ရွက်ချင်တဲ့ကိုချိုးထက်ကိုသူများကိုကြည့်တဲ့စိတ်ကိုအ
ยังอาปีเลยสุดเลยจะกำแต่ยุติปอลเลยมาเลยอะไรจะมาลุจมาอันนี้แต่ส่งอ่ะฉันจะมามาลีสาวบ่เนาะตุลุลุสาวพี่ปารีปัตมาส่งอัลลูบ่เนาะอัลลูสุดอ่ะคนนั้นก็เปียร์เลยที่เอชไอวีอันนี้ต้องมีด้วยกูเลิกไปแค่เลยเพื่อซีดูทางเงี้ยเลิกป่ะอันนี้เพื่อการเอชินฟอร์เปิลิกลูกเข้าไปเลยอันนี้เพื่อกูจะมาลุดีนัดท้าวเชคคุณเนี่ยมาตั้งเงี้ยจริงดี เนี่ยสุดเบาไม่รอสาบีรอทุ่งทางพิเคบารีอธิการยี่เวจักรอที่เอชไอวีอันยูตมีดีเนี่ยกะลีดีเอชไอวีมีตาสุดดีก็อันยูตมีดีกูตัวรู้ป่าวเหยียดเหยียดดีไหนบุอัดด้วยอันลูกก็ขึ้นยี่ดีปีบุบเชื่อไปเอชไอวีเวจนาคันสายอะไรอันยูตมีดีอ่ะที่ตัวรู้อันยูตาลีเนี่ยยังงงงูลาบีรอสิกุจัยอันนี้มาจะมาดูยังก็ สิ่งกูตามไปรอนี่เป็นกองทัพเรียกเข้ามาตัวรู้ดีก็ลูกอะไรยาวบุขึ้นยี่ยันเนี่ยบารีตัวรู้ยี่ปัญญายี่ยี่เช่นยาส่งอ่ะดีเลเรนอ๋อทัดดาวอ่ะเซนชีบารีเอ้ยเพื่อยาสุดอ่ะยันเนี่ยบารีนอกจากตัวรู้ยี่สิ่งกูตามหัวเชนี่บ่เนาะตัวรู้ดีก็ปงแม่ลูกดีลงงานขึ้นวินเนี่ยข้าจะลุชินี่ไทยมาเก้าชิดเดียวลุชินี่ตัวรู้อัดว่ากูขึ้นยี่ดียันเนี่ยบารีนอกจากตัวรู้ฮะสิ่งกูปงแม่ตัวยารี อันนี้ส่งตลาดแต่ขาเสียทุกอย่างเลยดูเรื่อยๆไปเนี่ยนั่นสิไอ้เราที่เราดูเรื่อยๆก็ลงงานขึ้นฮะอ่ะเส้นแบบเดียวเราขึ้นยังดีมาปีไหนบูสิ่งตัวมาอันนี้เนี่ยเราเปลี่ยนเดี๋ยวเนาะเราการนี้ทัวร์ยาเรสุริฮามิริชิลาบ้างไอ้เราจะมาก็ที่เราลุ้มยูริตัวกูเราปีชิมารีไอ้เราจะมาลุ้มนั่นท่องเชื่อคุณเนี่ยมาตั้งยังจริงเนี่ยเป้ามีเราเอฟบีสุริเอพเฮลทุ่งทางพิบารีจะมารู้ว่าจะชอบตินันดีปีบารีนั่นแต่ขาอันนี้ตั้งมีเรื่อย
ဒီဇိုင်းတင်နန်းတွေလုပ်ပေးပါတယ်နောက်တစ်ခါကောင်ဆယ်လင်းတွေရှိပါတယ်ကျမတို့အမျိုးသမီးရအိတ်အိုင်ဗီဝေဒနာနဲ့နေထိုင်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့အတွက်ကိုဟိုကောင်ဆယ်လင်းဆက်ရှင်တွေရှိပါတယ်ရှယ်ရင်းဆက်ရှင်တွေရှိပါတယ်အဲ့ဒီကနေမှတစ်ခါသူတို့ရဲ့ဘဝသူတို့ကိုသူတို့ယုံကြည်မှုတွေသူတို့ရဲ့ဘဝကိုမြင့်တက်ဖို့အတွက်သူတို့မိသားစုအတွက်ပြန်လဲလုပ်နိ
Social work day di mahopu, scholarship day di ne chong ni di mahopu, business setup ma, now the ka environment no, filmmaking no, di lo kena pao so mo no, ni ya pao so ma, lu ngay di ha, English hao, chun chun wun wun, chun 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 miya, piyo te su te pi do, lu kai nai me solution, te kao ma ri, et ha chong mo lo jama, English hao, a tu bo no, ki usai pi do, li la bo, tai do ma ri, now the ku ka cha ro, networking ma, networking a le, Oh, ye chibari, no working so rama, pirin no working mono, go ye, nea de tama, she de, de go necessan ni de long and queen ni go drenchin ni on, thin ni on, but do up a low low lace rai, thin ni on, a vani tetam you, or gathering ni toaram you, oh, we don't go ne, go to a thin me sweetie, miala on, low poba, and ale a ye chibari, no working a cook. Networking, I take a yeji to a baby, yin kitonga, so you not take Luria down at Yangne, go also nekobe, she jarry, that we make a cooking maro, a lolo miaro, go long across the tap, she needed to a jamalo, Lu Ben Niama, but do got drenching nile, but do got specialized pinile, pefima, but do got tornile, and I'm really let the pool lobari,
now the Kuwaja or Pirina working a being internet international and working will let Wapo Luba and our internet can need the same mixer is Sheila on Lome, go net Nisa Yabo, no go interest net, go say when Sari Pandayani to rating engine in Mixway Pretami, and I saw in it through Risiani, Akuni, Yanine, Uma so in Jang Tua Techini, scholarship at Jangli teaching it through Lammy Lying, Yanine, the car, Sayari Neti, so in Professor Ine, did I miss a Kali Topio like this running on through our recommend Piri Hamuli Shinine? Networking skill, social skill, and Yeti Bari, Raule, Piotambo, Yeti Yellow, Titan Chamari. Now the Kuara social work diva. Social work are Jamara social work, Athan, Lubono, Kunaroma, Loko, a community, Majmaro Time Piayan, now Chani, a time keep today, issue relating Mia Bari, Piduria, Singe Tari, or Singe Pidurego, Kunibo, Tweka. Jamaruma, Nyaishi, Pinyai, Kobe Kunimala, Jamayo Bello Pechenla, Damamo, Pony Jump Pinyati, Pinyayo Be Apechenla, Damamo Aloka, Queen Lady Be Panty Pechenla, Musong Shibari, the Nelly Be Pechenla Bono, Aram Musong Shi, a social work lady, Lo Beba. Go tap on, go atta or bra, go about Nakusalo, Disone, Lure Pisichi Mari, Aji, go a twat in Macau, go a community, or Chile, Dure, go a. တိုင်းပြည်ကိုကြည့်တဲ့သူတွေလည်းဖြစ်စေချင်ပါတယ်ကျွန်မအလုပ်တင်များလို့အရင်ပင်ပန်းလာရေးဆိုရင်တငယ်ချင်းနေနဲ့တွေ့ပါတယ်ပုံမှန်တွေ့ဖြစ်တယ်နောက်တစ်ခုကကျွန်မအဖွဲ့အစည်းလေးတွေအများကြီးပါတယ်မှာကျွန်မဖူပရိုက်စကောလာရှစ်ရတဲ့အတွက်အကြောင်းမလို့ဟိုမြန်မာဖူပရိုက်အလမ်နိုင်းအဆိုဆီယေးရှင်းဆိုတဲ့အဖွဲ့မှာလည်းကျွန်မအလုပ်လုပ်နေပါတယ်ဒါကလည်းကျွန်မတို့ဗော်လန်တီယာဘေ့စ်
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့